ရဲ့ရက်ပြာစီမံချက်ပေါ့ဗောနော်အဲ့ပေါ်မှာဘယ်လိုမြင်လဲမသိဘူးကျွန်တော်တို့ဒီနိုင်ငံနဲ့နိုင်ငံတိုင်းပေါ့ဗျာဒီအစိုးရတစ်တရာတက်လာလို့ရှိရင်ရက်တရာစီမံချက်သို့မဟုတ်ရက်150ရက်200အစကြီးတဲ့လှုပ်ဆောင်ကြတာပါကျွန်တော်တို့ဒီမြန်မာနိုင်ငံမှာအရသာအစိုးရတက်လာပြီးတဲ့နောက်မှာကျွန်တော်တို့ပြည်နယ်နယ်တိုင်းဒေသကြီးအဲကျွန်တော်တို့လွှတ်တော်များအဲဝန်ကြီးချုပ်များကမိမိတို့တက်ဆိုင်ရာပြည်နယ်တိုင်းဒေသတွေမှာရက်တရာစီမံချက်ကိုအားကျွမ်းမှန်တဲ့ဆောင်ရွက်နေရတွေ့ရတော့လဲကျွန်တော်တို့သခိုင်းတိုင်းဒေသကြီးအစိုးရအနေနဲ့ဘာမှအဲလှုပ်ဆောင်ချက်ပြစရာမမြင်ရပါဘူးခင်ဗျဥပမာပြကျွန်တော်ခုဒီအခုဂျွန်23ရက်နေ့မှာလွတ်တော်ခေါ်တယ်လွတ်တော်ခေါ်တဲ့အခါမှာ73 74 75 3ရက်ပဲကျင်းပပြီးတော့လွတ်တော်နားတော့ပါတယ်ပြီးတော့ခုနှစ်လပိုင်းဇူလိုင်ညမှာပဲပြန်ခေါ်မယ်ဆိုတော့အဲကြားပါတယ်ဗျာအဲနောက်ကျွန်တော်တို့ဒီဌာနဆိုင်ရာတွေရဲ့ပူးပေါင်းပါဝင်မှုအားနည်းတာကိုလည်းတွေ့ရပါတယ်ဒီနေရာကိုမြောင်းမဘူးဆိုလို့ရောင်းလို့ရှိရင်ပစ္စည်းတွေဘာတွေတိမ်ပြုတ်ပြီးတော့နော်ဟိုကြမ်းကြမ်းနန်းနန်းပေါ့တိမ်ညတာတွေအခုကျတော့ဒီစီစဉ်နေတဲ့ခြားတဲ့ဟာကူလဲစီးနဲ့ကန်းနဲ့သူတို့ကလည်းနားလဲအောင်လဲပြောတယ်ကိုလဲဈေးတဲ့တွေကလည်းနားလဲမှုနဲ့စနစ်တကျပေါ့အခုကျတော့ရှင်းလဲလျှောက်စီပြလဲဆွဲစီတခါတဲ့ဟိုညင်ညင်ညွတ်ညွတ်နဲ့အခုစနစ်တကျနဲ့ဈေးတဲ့တွေကိုစီကန်းချတာကြီးလဲနားလဲအောင်လဲဒီလူကြီးကလည်းနားလဲအောင်လဲဈေးတဲ့တွေရှင်းပြတယ်သေးတယ်ရရှင်းပြတော့သေးတယ်ဒီကလည်းဒီဟာတွေကိုစနစ်တကျနဲ့လောက်တာဒီကောင်းနေဆိုတဲ့အကြောင်းကိုတော့တကယ်ဒေါ်စုထောက်ကပ်ပါတယ်။ရင်တိုင်းမှုတွေလည်းနေပါသွားတာပေါ့နော်ဒီလိုလောက်တော့စီကံတကျနဲ့သူတို့ကတင်တန်းနေလည်းပို့ချသွားတာဆိုတာကြတာနဲ့စီကံလဲဝါပြုသွားဆိုင်ငယ်တွေဘာတွေခိုးမှုတွေဘာတွေရင်တိုင်းမှုတွေလည်းအကုန်လုံးကင်းစင်သွားတာပေါ့ဒီလိုစီကံချမှတ်လိုက်တော့တာလူလူတင်ပြတဲ့ဒီသူလူလူတင်မြောက်ထားတဲ့2015နှစ်တက်လာတဲ့အစိုးရရဲ့ရက်တရစီမံကိန်းပေါ်မှာတော့အခုအချိန်ကစပြီးတော့ရက်တရစီမံကိန်းကဒီမှာရခိုင်အစိုးရရဲ့ဆက်လက်လှုပ်ဆောင်တဲ့စီမံကိန်းတွေလည်းအောင်မြင်အောင်ဆက်လက်လှုပ်ဆောင်နေပြီးတော့ကာလငွေရေးဆေးဝါးတွေလည်းသူတို့ကဆက်လက်ပြီးတော့တိုက်ဖြတ်နေတာလို့ကျွန်တော်တို့ကတွေးရှိရတယ်ကြားသိရတယ်နောက်ပိုင်းကျမှနိုင်ငံမှာလည်းဟိုရုံရင်ပျက်စီးနေတဲ့ဥစ္စာတွေကိုလမ်းမဆက်တဲ့ကြီးအဆသူတို့စနစ်စရရင်ထင်းရဲတွေအဆကောင်းမွန်မွန်လောက်ကင်ပေးနေတာတွေကျွန်တော်မျိုးမှလည်းတွေ့ရှိရတယ်မဆိုးပါဘူးကောင်းပါတယ်လမ်းမဆက်တဲ့ကြီးလည်းကောင်းပါတယ်လမ်းတော့လုံသားပြည်သူတွေနဲ့လည်းမဆိုးပါဘူးကောင်းပါတယ်ခင်ဗျကျွန်တော်တို့အနေနဲ့သွားလာတာလွယ်ကူပါတယ်ကောင်းပါတယ်ချုံးမွေးပါတယ်